ေဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့တွင်21ရက်12လ58ခုနှစ်၌ဟောကြားဆွမ်းမတော်မူအပ်သောကုသိုလ်ဤအကျိုးသည်စိတ်ဝိညာဉ်ကိုဆောင်းနေပုံတရားတော်ဒီအလောင်းတော်ရမှာမိတ်ဆောင်ကတက်လာဒီတော်တော်ကြီးလုံးကောင်းမဲ့ဘုရားသူတော်ရောင်းတဲ့ကိုယ်ကံကံတမနာဝေဖတ်တော်ရောင်းတဲ့ကံကြားကိုဝင်ကြတာပေါ့နော်အဲ့ဒါဒီလိုမျိုးဘုရားကံသတိဝိညာဏမှာမမထားရဘူးဘုရားကံကဘာသာလုံးလဲဆိုပြတာကသတိဝိညာဏမိစ္ဆာအမှန်ဖြစ်တဲ့သတိနော်မကမ်းတဲ့အာရုံနဲ့ဖြစ်တဲ့သတိနဲ့ဖြစ်တယ်သူအကုသလတဲ့သတိနဲ့ဟုတ်အကုသိုလ်အကျိုးဖြစ်တဲ့သတိအာရုံကမိုက်ထားရင်မကောင်းတဲ့အာရုံမကောင်းတဲ့အာရုံကလာတိုက်တော့ဉာဏ်လုံးကိုလာတိုက်မကောင်းတဲ့အာရုံကဉာဏ်လုံးကိုလာတိုက်တော့ဆက်ကြတယ်ဉာဏ်လုံးကဝိညာဉ်တော်ရတာဝိညာဉ်ကမြင်ရတဲ့အတုပ္ပေကံဖြစ်တဲ့မြင်ရတဲ့မျိုးသိတဲ့ကံဖြစ်တဲ့မြင်ရတဲ့မျိုးဆိုတော့ဒါကအတုပ္ပေကအတုပ္ပေကံဖြစ်တဲ့မြင်ရတဲ့ဖြစ်တယ်နော်အတုပ္ပေကဖြစ်တယ်ဒါကကောင်းတဲ့အာရုံကိုသိကြရတဲ့သတိ။မကောင်းတဲ့အာရုံကိုသိရင်အတုပ္ပရာဝိတ္တသတိ။ဘုရားကမြင်တဲ့အခါမကောင်းတာကိုသင်ကြတာကအာရုံကမဖြစ်တော့မကတမ်းမောပတ်နေလို့လား။ဒီစက်။ကောင်းတဲ့အာရုံကတော့ပြောရတဲ့ဝိညာဉ်ကသိကြရတဲ့သတိ။မကောင်းတဲ့အာရုံကတောက်လိုက်ပြီးသင်ကြတာအတုပ္ပရာရဲ့သတိနဲ့တော့။အဲ့ဒါဒီဒီအာရုံကမဖြစ်တော့သဖြစ်တာတော့။အတုပ္ပရာမလို့ဆက်သေးတဲ့ဆံနော်။အဲ့ဒီကကာမဒုစင်းနဲ့ဆက်နေတယ်နော်။ကာမဒုစင်းနဲ့ဆက်နေရမှာနော်။အာရမလားဆက်ပြရ။ကာမရော။ကာမရောဆက်တယ်။ဒါတော့ဘောနဲ့ဒါတော့အာရမရောဒီကထားပြောတယ်။ဘယ်သိခံနေမှာလဲသိထားမှာ။အဲ့ဒါကြောင့်ဘောကဒီကကအမှန်ဖြစ်တာပဲတဲ့။ဆောရတာဖောက်ပြန်ပြီးဖြစ်တာ။နော်။မှတ်ပါဒီကကအမှန်ဖြစ်တာပဲ။ဒီကကအဘိဓမ္မာအမှန်ပြရမယ်ဘောကြတာဖတ်ပြန်ပါလိမ့်မယ်ဒါကြောင့်ဘောကြမှာဝိက္ခမာကဝင်တယ်လို့မသိမှမှတ်ပါနော်ဘောကမှာမှာလည်းမကောင်းတဲ့အာရုံနဲ့တွေ့ကြမှာပဲဟုတ်အဲ့ဒါကြောင့်မှန်တာဝင်လို့ဆိုနော်အဘိဓမ္မာအဲ့ဒီသက်ဖို့နော်ဘောကအာရုံတွေ့တဲ့အခါကျတော့အဲဒီတရားကနောက်အတိတ်ကအကျိုးဖြစ်တဲ့သက်ဖို့နော်အဲ့ဒါဒီမှာအာယုမာရအမိဋ္ဌာယမိဋ္ဌာယဆိုလို့ရှိရင်ကာမဖြစ်ပေတဲ့ဝိညာဉ်ကတော့အဲ့ဒါကဝိညာဉ်ကလည်းအကုသရာအကုသိုလ်အကျိုးကိုပေါ်လာရမယ်။ကာမဥစ္စာဝင်ဒုက္ခမှာလည်းကာမဖြစ်လာတဲ့ဝိညာဉ်ပေါ်ရမယ်ဆိုတော့ဝိညာဉ်ကတော့ဆိုရင်အကြောင်းကိုအခံလိုက်မှာပဲ။မကျန်ခွဲမှုတွေမြင်လို့ဆိုလို့ရှိရင်ထုတ်ပြီပဲ။အကုသရာတော့ဝိညာဉ်ကိုပေါ်လာ။ကာမကဘုရားကကျမ်းတော့ဒါရမေယဝါနခါကြောက်ဆုံးသစ္စာရောဝိညာဉ်ပေါ်ဒါကြောင့်ဒီကတာရဆိုမမှန်တမ်းမှန်ဖြစ်တာသစ္စာရောဖြစ်ဖြစ်အသစ္စာရောဖြစ်ဖြစ်ဒီကတာပေါ်နော်အဲဒီကတာကမှန်ပါရဲ့အဲ့ဒါကမသိတဲ့ပုဂ္ဂိုလ်ကဘုမောရံမင်းတို့ကမကောင်းတဲ့အာရုံများတဲ့ဉာဏ်လုံးပေါ်ကိုသိနေတဲ့ပုဂ္ဂိုလ်မျိုးဆိုတော့ကောင်းတယ်နော်ဒီအရံတော်ရမှာမလုံးမမပတ်တဲ့ကဒီမကနေပြတ်နေတယ်ဘာလို့လဲ။ဒါကမှမင်းကဒီမကမင်းမပတ်ကြအောင်။ဘယ်လိုမှမပြောဘူး။ဒီစံကြီးကဘာမှမဟုတ်ဘူး။ဒါကမင်းကတော့မင်းကငါကမှမြင်တာနဲ့ဟုတ်လား။မင်းကတော့ပြတ်ပြတ်ပြောဆိုတာမင်းကတော့ပြောဖောက်ပြီးကြားလား။ဟမ်။မင်းကတော့ပြောတာအကျဉ်းတော်ဒီလိုမျိုးရှိရလား။ဒီမင်းကတော့ဆိတ်ပြောဘာမှမလာမှမဆဲလိုက်ကြရမှာပေါ့။အဲ့ဒါမလာမှဆဲလိုက်ဆိုတော့ဒါလည်းဆိုတာကဖြစ်တဲ့ဆရာကလည်းဆိတ်ကြည့်ဘူး။ဒီကနေ့ကတော့မလုံးမကောင်းခြင်းတွေကိုလိုက်တော့ခါကြတော့။အဲ့ဒီနဲ့ဆဲရမှာလို့ဆိုတာမဟုတ်တာနဲ့ဆဲနေ။ဖြစ်တဲ့ကနေ့ကဒီကဘာလို့ကအရင်အံကြလိုက်လို့ဆိုရင်ငါဆိတ်ကြည့်ပြရတော့ဝင်ဖြစ်မှာလေ။ဟုတ်ဘူး။အဲ့ဒီအရင်မဆဲသေးဘူး။ရေမဆဲနေတာ။ဘယ်မှာလည်းရတယ်ဒီလိုရင်ဆက်ရဆက်ရဆက်ရကြတယ်ဆိုတာဖြစ်ပါတယ်အဲ့ဒါမသိဘူးဆိုတော့ဥဒ္ဓမာတဘောကိုမသိတော့ဒီလိုခဏလေးဖြစ်တော့မ
်ဒီလိုဆိုတာကနာဖြစ်ခြင်းလို့ပြောတယ်မလုံးဘုရားကတရားနဲ့မင်းများကမကောင်းဘူးလို့အဆောက်ရှိနေတယ်မနက်ကတည်းကဟိုတော်ပြီးချိတ်သွားပြီ။ဒါဆက်ပြီးမနက်ကဒီကောင်းရောက်သွားနော်။အခုကတော့လည်းမင်းမဆင်ကြအနုဘာအောင်ဖြစ်သွားတာနော်။မိဘအောင်ဆိုမကောင်းတာအောင်ဖြစ်တာ။အနုဘာမနက်ကတော့မဖြစ်နေရတယ်နော်။ဒါဆက်ကြမဖြစ်။ဘာကြတာလဲကြာ။ဟောတော့ဆောတော်လာတယ်။မိဘအောင်တိုက်လို့ပေါ်လာတယ်မဆင်ရဘူး။ဒီမိဂါရမတိုက်ပြောင်းရည်ရည်ဒီသိရှိနေရှိဆိုဆက်ဖြစ်လို့ဆိုတော့မိဂါရမကပေါ်တယ်ဆိုမိဂါရမအာရမတိဖြစ်တယ်နော်ဒါကတော့ဘုရားမှာလက်ခံတာဟုတ်တာအသေးသေးလေးဖြစ်တာဒီလိုမှတ်ထားရမယ်ဒါကြောင့်ဘာကြောင့်မမှန်လို့ဆိုတော့လဲနံပုံပေါ်မှာအခုကတော့အမှန်ပြတာပဲပြောနော်အဘိဓမ္မာကဒီကောကအမိဓမ္မာကအမိဓမ္မာရင်းလဲသိစိတ်ကမှာသဘောကြမယ်ပဲလောဘကမကြနိုင်ဘူးလားဟုတ်ဟောဘယ်လိုကမလုံးရတဲ့မြင်တဲ့ခါကျတော့မင်းကဘာမှမသာဟောကြဘူးဘယ်လိုကောနော်အမိဓမ္မာရင်းပါအိုင်တော့မတော်မှအဲ့ဒါကဘယ်မှာဆောရဟောကြမှာလဲလောဘကဘယ်လိုကောပြတ်တော့မလားမနက်ကမှာလည်းတို့တော့တစ်ခုတ်ကြတော့ဘုံမကြည့်တော့မှစားတယ်ပဲဆိုရင်အခုလက်လက်ဆက်ဆက်မစားကြတဲ့ပုဂ္ဂိုလ်ကျိုးတာမဖြစ်ဘူးဟုတ်ပါဘူးမိဘရဲ့မောင်မလည်းဘယ်လိုဆက်ရင်ကြောင်တော့ဘယ်မှာမှန်တော့မှန်ဘယ်မှာမှန်ဘူးဆိုတော့ပြည့်စုံမှာကောင်းနေမှာမဟုတ်ဘူးအမိဘရဲ့မောင်ကတော့ပြတ်ဆုံးကြတယ်ဥပ္ပါဒမောင်ကတော့ကောင်းတဲ့အာရုံကတော့ဒီချက်နဲ့ကောင်းတာမကြမ်းလို့ရတယ်။ငမောတော့ကြုံပြီးတဲ့လူတွေပြလာတာ။ကြုံပြီးတော့ငါဟင်းကြီးတွေကလည်းတောင်းနေသူဖြစ်နေတယ်။ဟုတ်ပါ့။အဲ့ဒါလည်းမဟုတ်ဘူး။ဘယ်ကကြတဲ့လူကလည်းမကြောက်ဘူး။ဒါဖြစ်လို့လည်းဆိုတော့ဘောကထောက်ပြန်။ထောက်ပြန်။ဟုတ်ပြီ။ဒါတော့မမှန်ဘူး။ဒါကတော့မင်းနဲ့ဖတ်ရတဲ့ဝိဒ္ဓနာတာပဲဖြစ်ရ။ဘုရားနာကမကွန်လေမကွန်လေလို့ဖြစ်တယ်။မမောက်ပါလို့ဒီကဘဝကိုမြင်လို့ဘယ်လိုဖြောက်ကြောင်မြင်ရအောင်မပြည့်စုံတဲ့ဖြစ်တယ်။ဘုရားလို့ဖြစ်တယ်။ဘုရားကတော့အဲ့ဒါဝိဇ္ဇာကလည်းဘုရားကတော့သင်ချင်းတယ်။အာရဏကကောင်းတာဘုရားဒီကောဖောက်ကြောင်အဲ့ဒါနဲ့ပြောလာပေါ်လာတယ်ဆိုတော့ဒီကောင်ကဘုရားတော်ဆိုတော့ငမပြောတော့ဝိပဿနာကမကျင်းတဲ့ပုဂ္ဂိုလ်ဒီဘောတော်ဝိပဿနာကကျင်းတဲ့ပုဂ္ဂိုလ်ရဲ့အမှန်ကြီးလားသံဃာဥပ္ပန္နတာစိတ်တ္တဥပ္ပန္နတာဒုတိယဥပ္ပန္နတာဆိုတာလေကဒါကိုကျွန်တော်ပြောဖတ်ကြပါဦးငါရောလာတာဒီကဘာတွေကငေါင်းတင်တာဒီလိုတွေကတားကိုစီစဉ်နေဆောရမယ်လို့ဒေတာကြီးကတခါရေးဆိုလို့ရတယ်။ဥမျိုးလေးကောင်းတော့ခါကျစိတ်တိတာကြီးကိုဆင်းဆင်းဟုတ်ကြပြီလား။ဘုန်းကြီးရာမဒေတာကြီးကိုဆောဆောင်နေရဟုတ်တယ်။တခါကြမှာလေဒီမှာကလေးကဘယ်လိုလဲဆင်းဒီကဘာကတားမှာကြီးမှာပါလေစိတ်တိုင်းကိုဖြစ်ကြမှာဘာလို့ချောင်းဘာကြောက်ရမလဲဆိုရင်သူကဘုရားကဘာပြောဆောတာတော့ပါနော်ဘာကြောက်ရလားတော့ဒါကငေါ့အမှန်မှန်လားလို့မင်းမနေပြောခဏမှဝိသတ်တွေကလည်းမှန်အမှုကောင်ကအကုသလိုက်တော့ဖြစ်ဣဿာမောကုသလိုက်တော့ဖြစ်အဲဒီလိုတွေကလည်းမှန်ဒါကဘုရားကဣဿာတော့ဘာမှမပြောဘူးသောတာကံကိုဣဒ္ဓဘာဝသုံးရင်ဆိုသောတာကံကိုဆိုသောတာကံကိုဆိုဖြစ်တယ်လို့ပြောတာ။တန်ပါလား။မနမ်းတော့သောတာရမှာမူးတယ်။အခုကြည့်ရမယ်လေအကျိုးပေးရမှာလား။ဘယ်လိုမှပါလေစေနာကမှမန်တော့မခုကအကျိုးပေးမှာ။ဟောတော့ဖောက်ကြမှာကြီးပြောနေတာ။ဖြစ်တယ်ကံသွားလို့ရတာ။ဖြစ်လို့မှန်လို့ဆိုရင်ဒါဖောက်ကြမှာ။ဒီလိုဒီလိုမျိုးတို့နေတာ။ဒါကြေဒီသာသမီးကိုတဖာရတာ
တပတ်ကျေမတကားတော့မပါလို့ရမင်းတို့လားဒီလိုတပတ်ကျေငယ်တော့ဆက်ကြောင်ကြီးတော့မင်းတို့ရဲ့စီကြီးတယ်ဟုတ်ဟောဒါကဒီလိုရဒီလိုရဒီလိုကမပြောင်းရတာတပတ်ကျေမင်းနဲ့ခပ်ပါတယ်ဒါကျေလို့ဖြစ်တဲ့ခပ်ပါတယ်ဘဒ္ဒကမောကထားတဲ့ခါပါတယ်။ဟုတ်မယ်။ပြောတာအတော်လုံးမှားလားဆိုတော့ပြောတာပေါ့။အာဘောဝိညာဘောကြောင့်နားလည်းကံကြရလောရတယ်ဟုတ်လား။ဘုန်းကြီးလား။ဘောဘာလိုက်တာလဲ။ဘုန်းကြီးကဘုန်းကြီးကဟုတ်တယ်နော်။နားဘုန်းကြီးဘာလို့နည်းလဲတော့မနေ့ကအိမ်မှာမနေရတဲ့ဆန်းဆန်းရတာတမန်ခံပြီးကြတာလောက်တန်ပြီးပြေးနေရတယ်ဘာလို့ဟုတ်လားဒီကောင်ကတော့ဟာဒီကောင်ကလည်းဒီကောင်ကလည်းလုံးကုန်ပြီးရကောင်တော့တော့ဒါကိုဆန်းဆန်းဟုတ်တော့ပြန်လာပြီးကြလားအမောင်မပန်းနဲ့လောက်တန်ပြေးနေကြတာဟာဘယ်လိုကောင်လဲဆိုတော့ဘောလုံးထားတာအမိစ္ဆာအိစ္ဆာလို့မြတ်စွာဘုရားကလည်းမကမ်းမအောင်တဲ့အိတ်ဆောင်လိုက်တာ။အဲ့ဒါမနေ့မကြောင်းမနေ့ကဒုက္ခကိုဆက်ပြီးကြလာခံနေရတာဒီလိုမျိုးနေတာလေဆိုလို့ရှိရင်ဘုရား။ဘုရားကမဆုခဲ့။အာရုံရောဘုရား။ငါအရေးကြီးလား။ဘုရားကဒီမှာလည်းပြနေတယ်။ဒါပြနေတာလည်းကောက်။ဘုရားကဘာလုံးနေလားတက်ပြလာလားကဘာမှတော့ရောက်လုံးနေလည်းမရှိဘူးတူအမှန်ပြောနေလားမသိသက်သာဟမ်ဘယ်လိုကလုံးနေလို့ကဘုရားတော်ကြီးရှင်ရတာလဲတိုးတိုးကမဆက်တဲ့တိုးတိုးရှင်ရတယ်ဆိုတော့မင်းတို့ကဘယ်လိုကြီးရမှာလားဟုတ်လားဘုရားဆက်တာကမှမကသာဘူးတိုးတိုးကမဆက်တဲ့ဖြစ်တာကခပါလို့ဒါကဘုရားရုံးနဲ့မဲလို့ပြင်ပြင်တမဆယ်နဲ့ဘာလို့ဒီကဘာလို့မင်းမလို့ကဘလောက်ကြာအမင်းမှာတော့ဆိုလို့ပြင်ဆရာမင်းကမပြည့်ဥပဒနာမှာမဖိုက်ဘူးလိမ့်တာဘောဟောရေးကြီးဒီလိုမျိုးကတော့အထာရစတဲ့ကြောက်ဘူးပြန်လို့လည်းပါလို့ရင်ခဏပါပုံစံပါပဲဒါကဘယ်လိုမျိုးဆိုတော့ကျွန်တော်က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 မလို့ရက်အမင်းမျိုးတော့ဒီမေကမှုရသစ္စာကြရခါကြရဆိုမစမနေလို့ရသေးရလားရပါတော့ဒါဖြစ်တဲ့အတိုင်းမေမင်းကြောင်ဘုရားတော်မြစ်တယ်ဘုရားအင်းကြရတယ်ဘုရားကမြစ်တယ်ဘုရားအဲ့ဒါဘုရားတတ်တဲ့ဘုရားတတ်တဲ့ဆင်းရဲဘူးဟုတ်လားမကောင်းဘူးဘုရားအမှားတူကောင်းတာရတယ်ဘုရားကဘာလာပြောနေတာလဲဘုရားလည်းမင်းမလားဘုရားကမေလို့စံလို့ကမင်းတို့ဒီလားနေတော့ဘာဖြစ်တာလဲမှန်ကန်အောင်မင်းဒီလိုတကယ်တော့ဘာသာလုပ်နေလားဘာလို့ကြီးလို့ပြောအမကောင်ကပြောရမယ်လို့ဒီလိုပဲပြောတယ်ဘာဆိုလို့ဖြစ်နေတာလဲပြောရမှာဟုတ်ဘာလို့မြင်မလားဟမ်ဘာလို့လဲဘာမှမမှတ်တတ်တာဒီလိုပါလေဒီလိုရတာကြီးပြီဒီလိုမျိုးကြာနေတယ်။အလုံးစုံကြားနေတာလုံးဝမဟုတ်ကြဘူး။ဘယ်တော့လုံးနဲ့လုံးပြရလို့ကြာ။ဒါမှမဟုတ်ဇာတိကားလို့ဆိုလို့ကြာ။ဘုရားကောင်ကမဆိုင်တဲ့ကာလကြာ။ဘုရားကောင်ကဉာဏ်ဆုံးမလာတဲ့ကာလပါလို့ဘုဒ္ဓမြတ်ရဲ့မှာတက္ကဉာဏ်လုံး။မဘုံမဆိုင်လုံးနဲ့ဉာဏ်ဘုံမဆိုင်လုံးနဲ့ဘုရားဘုရားလည်းပြောရတာပြောတာဘုရားကဟုတ်နေရတယ်။ဘာမှကောင်းတာပြောရတဲ့ပုံစံကိုမျိုးပြတ်ပြတ်ပြတ်သိတာကောသိနေနေတာ။မတော်လား။ဘာမှပြောရတဲ့ပုံစံကောင်းလို့မရဘူး။ပြောရထက်ခင်ရဦးတာအိဋ္ဌာယအိဋ္ဌာယရိုးရတာပြောရတာဒီလိုတော့ဘုရားသိလို့ပြောရတယ်ဘယ်လိုဆုံးကြရတာငြိအမှန်ပြအောင်ကျွန်တော်လည်းရတာတော့လို့ဆိုတော့တစ္ဆာမြန်မာမှန်ဖြစ်တယ်။ဒါတစ္ဆာမှန်မှန်ပြောဆိုကျွန်တော်ကမှန်လို့ဒီလိုမျိုးရတာတော့မင်းတို့ခေါ်လိုက်မင်းတို့ကြားလာကြမှန်စင်ကတော့ဘယ်လိုတောင်းဆိုလုံးလဲလဲလို့ပြန်တော့ဖြေချောင်းတော့ငြိအောင်ပြောရတာတော့ဘယ်လိုတစ္ဆာမြန်ဒိုးလို့ကြားရပါလဲ။မျိုးကတော့မှန်တာဆိုတော့ဒုက္ခတစ္ဆာလို့ဒုက္ခဘာသာတော့
မင်းတို့ကလည်းဒါလည်းပြည်ရင်ကြောင့်မကြည့်ဘူးအဲ့ဒီလိုအလိုကအလိုအမှားဒါလည်းနဲ့ပဲအော်မဟုတ်ပါလားဆိုတော့မဟုတ်တာလားဆိုတော့မဟုတ်အမှန်မှန်ပြောဖိုက်တာဘုန်းကြီးကတော့အလုံးစုံတွေတဲ့ပုဂ္ဂိုလ်ကဟုတ်ပါဘူးအလုံးစုံတွေတဲ့ပုဂ္ဂိုလ်ကဒါရမလူကြီးတွေတာဘုန်းကြီးကအလုံးစုံတွေလို့ဒီစိတ်ဓာတ်ကိုမျိုးလို့အရင်ကမှတော့ကျွန်တော်ကြားရမှာကံကိုကြားတာပေါ့ဟုတ်လားအဲ့ဒါကိုဒီအလုံးစုံကြည့်ရတာဆိုတက်ချာပြီမှာတက်ချာမကြည့်ရင်အလုံးကြီးဘူးမကြည့်ရရင်ဒီလိုကလေးငယ်ရင်ဒီကောင်ကဘာလဲဘာလဲဘုန်းကြီးကမှအဝေးကြီးတာပေါ့အမားဒီကဘာလို့လဲဆိုတော့ငါမေးရတာအားလုံးမလို့ဆိုဘူးကွာဘယ်ကနေဖောက်ပြန်တာအားလုံးကကြောက်အနိစ္စနဲ့အနိစ္စရဲ့အပိတ်မှန်ရင်လုံးမှန်ပြရတယ်အမှန်မှန်ကအဲအတုကမှန်ပြအတုကပြရတယ်သိကြတယ်မသိကြပြရတယ်ပြရမလို့ဒီကြောက်ကနေဖောက်ပြန်တာဘာလုံးလဲဘာလုံးလဲဆိုတာကြားလို့ရှိရင်ကအားလုံးကအမှန်ပဲလို့ဆိုကြတာဖောက်ပြန်သွားတယ်အဲ့တော့ဘောဇနာဖောက်ပြန်သွားလို့ရှိရင်ဒီဘုရားပြန်လာလို့ရတာကဘယ်တော့ဆရာကနားတော်တော့အဖို့ရှင်နော်ညလာဘုရားမြတ်ဘုရားဘုရားအဲ့ဒါလေဒီလိုမျိုးတွေကလာကြတယ်နော်ဘုရားအရင်ကမြင်ရတယ်အမှန်တရားဆိုတဲ့သက်သာမြင်လို့ဒီလိုမျိုးတွေအမှန်တရားသက်သာအဲ့ဒါအမှန်တရားဖြစ်မယ်လေတဲ့အမှန်တရားဖြစ်မယ်လို့ဆိုရင်အမှားပါမယ်ဘုရားဒါကြောင့်ဒီမရံတရားကမရံတရားကနာရှိခိုင်းနေတာမင်းရုံးနေတယ်အာရုံမှန်ဘုရားမြစ်ဆာမြစ်ဆက်မှန်ဘုရားဒုက္ခဒုက္ခမှန်လို့အနတ္တအနတ္တမှန်ဘုရားအတုကအတုကမှန်လို့ဆိုတော့ဒီဟာကငါတို့ကအမှန်တရားလားမင်းတို့ကကျောင်းမလုံးနောင်းနဲ့ရှိနေလို့ဖြစ်နေတယ်သိကြမရှိတော့မင်းတို့ကလည်းမလုံးမလုံးလေအဘိဓမ္မာလို့ဆိုလို့ဆိုရင်အနိစ္စကဒုက္ခဖြစ်ဒုက္ခကဒုက္ခဖြစ်အနန္တကအတ္တဖြစ်အတုကကဒုက္ခဖြစ်အဲဒီကတခုလုံးမှမမြင်မှဆိုလို့ဆိုရင်လည်းဖြစ်တယ်ဘယ်ဝင်ကမမြင်ဆုံးမှာတော့ရှိရဲ့ဒါပေမဲ့မဟုတ်တဲ့ဆရာကအမှန်တရားမပေါ်နိုင်ဘူးမြင်တဲ့ကံတောင်မှဝါလို့တကံတရားလုံးဒီလိုမဆုံးမဆုံးတော့ပေါ့အရာမျိုးအလုပ်ရှိတဲ့ပုဂ္ဂိုလ်တွေကဒါမှလည်းမသိကြဘူး။ဘယ်နည်းမှသိစမ်းပါတော့မြင်လို့အမှန်ကမှမလား။မှန်ကမှမလား။မှန်မလားကအမှန်ပြောလိုက်တာနဲ့ချင်းမှန်လို့ဒီနည်းနဲ့အမှန်ရတာဖြစ်တယ်။ဟာမဟုတ်ပါဘူးကအာမဟုတ်ဘူးမဖြစ်သေးဘူး။ဒီလိုလူအောင်လို့ပြောရလာသေးတာအဲ့ဒီမြင့်တာအလုံးကမြင့်တာကတော့တော်တော်ရှင်းလာအလုံးစုလုံးမှလည်းလာတာတော့မှရှိပါမယ်ဒီကနေရရဘူးတော့ကြောက်တော့ဆိုတာကအဲ့ငါစိတ်ကိုငါဆုံးမပြေတာဒီမှာပြောတာကပြောနေတယ်ကမအမောင်ကြီးရပါလေ။မောင်ကြီးရပါ။ငါလည်းအလုံးမြင့်နေရပါလား။သူပြောတယ်စလုံးမှန်မှမှန်ဘူး။ငါကလည်းအယောင်းလို့နေတာ။ဒီလိုပြောလာတာ။ဒီကောင်နဲ့ကြီးကဖြုတ်ခိုက်တာလားလို့ဆိုတာနဲ့တော့ငါလည်းမဖြစ်ဘူး။ဖြစ်ခွင့်ပြောလာ။လုံးကြီးနဲ့လုံးရတာလည်းလုံးမြင့်ဟုတ်လားအခါတော့ပြောရမယ်ဆိုတော့ဒါကတော့နှောက်ပြီးထားလိုက်တော့ဘယ်မှာမျောကြလဲ။ဟဲ့နိုင်ငံကနိုင်ငံကတောင်းဆိုတော့ငါကမှပြောရရင်ဘယ်လိုမျိုးကတော့ဘယ်လိုအဖြစ်လို့များလဲ။ဘယ်တော့ကြောင်လဲပြောနေလို့။နောက်တစ်ခါအားထုတ်လိုက်တော့ဘယ်လိုမျိုးကြားရတဲ့ခါကြတော့မှာမှတ်တယ်။ဘယ်လိုမျိုးကတော့ကြည့်ရလဲ။ဖြစ်ကြလား။အဲ့ဒါဘာလို့ဝေးကြည့်လဲ။တော်သေးဘူး။ဒီလိုလည်းမြင်ရတဲ့ဘုရားရှင်ပြန်တော့အမှားပါဘူး။တခြားလူတွေကဘုရားကအမှန်ပြောပြောမလို့ဘူး။ဘုရားကလည်းငြင်းနေတယ်ဒီလိုပြောဦးထားတယ်။ဘုရားကတော့ဆံနေနေကြလား။မင်းမလို့လား။ဘုရားကမင်းကိုမင်း
တော့ဘယ်လိုလဲဘယ်လိုလဲဘာမှမသိဘူးကောင်။ဘာမှမပြောရဘူးဒီကောင်ကတောင်းလာတာသိမှာမကောင်းတဲ့အင်းကြီးနဲ့ဟုတ်လားဒီကောင်ကမင်းသားမမေသူတော်ကျန်အဲ့လိုရကြတယ်ဒီတော့ကအော်ဒီလက်တာဟုတ်တယ်ပြန်လာရချမ်းသာနေမှာမဟုတ်ဘူးဒါရကလုံးဝတော်နေချမ်းသာတာပဲဖြစ်သေးတယ်မျိုးချင်းနဲ့ချမ်းသာတယ်ဆိုတာတခါမျိုးတော့ဘယ်လိုလဲဘယ်လိုလဲနားတာဘာလို့ထားတာဘာလို့မျိုးတကာကထားလို့ဟောလို့ကနားမနေဘူးကြားတယ်နားအောင်လို့တခါတော့စိတ်ကြီးလေးနဲ့စိတ်ရောင်းမျိုးလေးလောက်ဒီလိုမျိုးဖြစ်တယ်ဘယ်လိုမှပြစ်ကုန်။ဒီဒီကတည်းကဒီကတည်းကဘာလဲဟမ်။ဟုတ်ကဲ့။ဘာလို့များများတော့ဘယ်လောက်ကိုကျွန်တော်မျိုးလို့ပြောနေတာလဲ။ဒီမှာဥပမာတော့တိုက်ခိုက်ကြရတဲ့ဟင်းရတာလို့ခေါ်အောင်။လူများကြလို့ခေါ်အောင်။ဒါတော့အဲ့ဒီခဲ့တဲ့နေရာမျိုးတာမဟုတ်ဘူး။ဒီဟာကတော့ဟမ်းနေရတာလား။အဲ့ဒီမှာကဟိုဆိုးပြီးဆိုးရတာ။ဒီကိစ္စကဘာလို့ခေါ်တာလဲ။အဲ့ဒါကအဲ့ဆံရယ်လေဆိုတော့မင်းမင်းမဖတ်ကြဘူးတော်ကြတယ်တော်သူကအဲ့ဆံရယ်လေဒီခိုးကြည့်တော့ကဟောလေးလို့ဒါလေးလို့ဒီစိတ်ဆံတယ်ကဲဒီမှာအလုံးစုံတွေကညာအလုံးစုံတွေကညာနေနေနေတော့ဒီအလုံးစုံကျောက်လို့ဟိုဟာယူကြတော့မောရမတည်ဘူးဘယ်လိုမှမပြီးဘူးခင်ဗျာဒီနေ့ကလည်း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 အာမေဘုရားကလိန်သားကအိုမင်းကဘောင်းရတာကူတာပေါ့မေဘုရားကလည်းအဲ့ဒီမှာအိုအောင်ကဘောင်းရတာတောင်းမလဲမကျေနပ်နိုင်သေးတော့ဒီနေ့ကငါကလိုက်လိုက်ပေါ့ဟုတ်ပြီလားမေဘုရားကဟုတ်ပြီအဲဒီလိန်သားကမကြည့်တော့ဘူးမကြည့်တော့ဘူးအာဒီဝိဉ္ဇဉ်ကိစ္စကမိစ္ဆာကမ္မကိုယူတယ်မတ္တကမ္မကိုယူတယ်အတ္တကမ္မကိုယူတယ်မလားတူလားမတူဘူးဘယ်တော့မလားဘယ်တော့မလားဝိဉ္ဇဉ်ကတော့ဖတ်ဖတ်တော့မလားပြန်နေအေးဘယ်လိုမှားတယ်ဆိုတာဝိဉ္ဇဉ်ကအမျိုးရတစ်ခုမှားတယ်ဆိုရင်တော့ဇာနာဝိဉ္ဇဉ်ကပုံလာတော့မကောင်းပါဘူးပြောတာလားဘယ်လိုရအောင်လဲဘယ်ကြတော့ဒီတော့ဘယ်ကြတော့ကတော့ဘယ်လိုမျိုးရတယ်ဆိုမလာဘူးလားဒါတော့လည်းမှတ်သေးတယ်လို့ရှိသေးတယ်မရှိမျက်နှာကြမ်းနေတာဘယ်လိုမှမရဘူးဆိုတော့ဒီဘက်ရဲ့သူ့ရဲ့ကြောက်သူချင်းမင်းရပါဘူးမင်းမင်းရဲ့ဆက်သားရောတော့ရရဒီအလုံးသားတော့ဘယ်ရလဲမိထားတာဘယ်လိုလဲဆိုတော့ဆိုတော့မင်းမင်းမျိုးဆိုတာလာရမအောင်အဲ့ဒီတော့ဘက်ကကဘယ်မှာကအလုံးမြင့်နေရတဲ့ဆရာမအလုံးကြီးဖြူသေးတဲ့လူကမလားဟုတ်ပြီလေအလုံးကြီးအောင်ပါအားပေးတဲ့လူကလားဒီလိုပြောရမလားအဲ့ဒါဒီကန်းကိုဆက်လို့ရှင်ဘာလို့လဲဘာပြီးမှဆိုအကုန်ဆက်သိမ်းနေရမှာဘာကြောင့်ဆရာကဒီမိတ်ဆွေကအပေါင်းကနေမိတ်ဆွေကကျန်မဟုတ်ဘူးဆက်တယ်မိတ်ဆွေကအပေါင်းကနေမိတ်ဆွေကနေကျန်မဟုတ်ဘူးအဲ့တော့အန္တရာယ်ကဒီလိုမှတ်တယ်ကိုပြောလိုက်တာလည်းပါလို့သူတို့ပြောတာရင်းနေရတာအဲပြောတာကလည်းတဏှာရလာလို့မင်းမဟုတ်တာသူတို့ပြောတာရင်းနေလို့ရှင်ဝိဇ္ဇာနာကလည်းဝမ်းလာလို့ဝမ်းမဖြစ်တာရောပြလာတယ်သင်္ခိတာရမတ်တာဆိုတော့အပန်းခံတယ်မျိုးရရခြင်းဟာလဲမဟုတ်တာလို့အဲ့မှာမှားရတဲ့မေရင်းကျင်မှာဘူးဟင်ဒီမှာမေရင်းတဲ့ဝင်ချက်တွေကတော့များထားလို့လုံးဝမေ့လို့ရှိရင်အပြည့်အစုံတွေကြရတာဒီမျိုးကလုံးနဲ့အင်းကြီးကလုံးနဲ့ဟမ်
ဆက်ကံကလေးမှာဖြူခြင်းနဲ့မရှိရတဲ့ကောင်လိန်တဲ့အယုံတွေကအယုံတွေကတော့အားလုံးမလိမ်ဘူးသူကဖက်ပြပေါက်ပြပေးကြတာလားဒါကတော့ဖြစ်နေတော့ဒီလိုမျိုးတွေကဒီလိုမျိုးကိုယ်ကမှလာတာဆံပေးကြတာဒါကဒါတွေကတော့နာမည်ဆံပေးအောင်လို့ပုဂ္ဂိုလ်လာသေးတဲ့အခါဖြစ်ပြီးဒီမျိုးတွေကမဟုတ်မှဥမာနဲ့အမောတန်ခံရတယ်ဆိုလို့မျိုးတွေကဆံပေးခြင်းပြည့်ပြည့်တာဆက်ပြီးလာရတာမြေမောင်းမြေမောင်းလက်ရတာတန်းနေတဲ့အခါဒီမျိုးအပတ်ရောက်ဇောနေပြီးသူများတွေ့ရမယ်ဆက်ပြောရတာအေးတယ်အဲဒါဆိုရင်မြေမောင်းမှုကိုခါလို့ဥပမာလာဖြစ်တယ်ဒါကလည်းရေရေကောင်းနေမှာမကူးနေတော့တိုက်သိနေမှာဆက်ကလေးတွေပြောတယ်စိတ်နေတာကလာရတာရယ်ဘယ်လိုလဲနေတာကဒါကြောင့်ပြောဆိုရတာဒါကြောင့်ပြောပြီးနေလို့ခအကြောက်ရှိနေတဲ့တခါလေးနော်ဒါမှမဟုတ်ဒီကာလကလည်းနောက်ဆုံးမဟုတ်ရတော့မရဘူးဘာလာမှာလဲဘယ်လိုလဲဒါကရေးမကြည့်တော့ဒီအမှန်ပြောတော့ဘောမှန်ဆိုဒီအယုံကအမှန်ဆိုဆိုရမှန်တော့ဘူးအယုံကအိဋ္ဌဆိုဆိုရတဲ့အိဋ္ဌပါလားအယုံကအိဋ္ဌဆိုဆိုရင်ဆိုရအိဋ္ဌပါလားဒီမှာမဟုတ်ဘူးဆံပြေ။အဲ့ဒါကတော့မသိဘူးကွ။ဒီနိုင်ငံသားတွေဘောရမှာလည်းဒီမှာဆွေးလို့ကြာလုံး။ဘောတက်ကြလို့ရင်းစိတ်တိုင်းနာသားဆိုတော့ဘောတက်ကြလုံး။ဒီနိုင်ငံသားဆိုတော့ဘောရမှာလည်းဒီမှာဒီမှာခဏလေးလုံး။စိတ်တိုင်းနာသားဆိုတော့ဒီထဲမှာဘောတက်ကြလုံး။ဒီနိုင်ငံသားဆိုတော့ဒီမှာဒီရဆိုတော့ဒုက္ခ။ဘောမှာဒီရဆိုတော့ဒုက္ခမျိုးပဲ။အဲ့ဒါလည်းလုံး။အကုန်လုံးအရေအရကလည်းတော့ကြားလာတယ်ကဒီမှာရှိနေလို့ရှိရင်ဒီလိုမျိုးညဒီလိုမျိုးအကုန်ပြည့်ပြီးရှိနေဒီကရာမျိုးတော့ဘယ်ကိုပြလာလဲမလုံးမနဲ့ခါကြလို့ရှိနေအောင်ရကြဘူးသူကလည်းပြည့်ရှိနေတယ်ဒီလိုဒီလိုကအာရုံရတဲ့အာရမတွေရှိတဲ့အာရမတွေရှိတဲ့ပြည့်ရှိတဲ့အကြံတရားလေးပြတာလေးရှိတယ်ဘာလို့ရှိနေအကြမ်းကလည်းမလုံးနိုင်ပါဘူး။ဘယ်လိုလုပ်ရမလဲအကြမ်းကလည်းဘယ်လိုလုပ်ရမလဲ။ဒီလိုကိုယ်ကဖြစ်တဲ့ဖြစ်တဲ့ရှိတယ်။ငါဝေမန္တကမှရှိတယ်လို့ပြောတယ်။ဘုရားမြတ်ကတော့ရှိတယ်လား။အဲ့ဒါကြောင့်မင်းတို့ရှိကြရှိကြရှိကြဘုရားကိုဘယ်လိုမျိုးပြောတာလဲ။ဘယ်လိုကြောက်။ဒီမှာတော့ကြောက်ရေသေးကိုကြောက်။မလာဘူးလား။ဒီလိုချိန်မှာဝင်နေတော့နားရသေးရဲ့။ဘယ်လိုလဲဒီကားလေးကဆိုတော့ဘယ်ကြောင်လဲလဲတောင်းလို့ဘူးတခါမှပြောပြောတယ်ပြောတယ်နောက်ကနေတော့နောက်ဦးနဲ့လေကြီးတော့ဖြင့်နောက်ကနေကမှာဒါလေးကဆယ်ကလေးလာဘူးအမှန်နဲ့မတွေ့ရဘူးဒီတောင်းလို့ပြရတာဟိုးအစ်တောင်းမှာအစ်စ်လည်းမဟုတ်တော့ဘယ်မှာဖြစ်မှာကြာဒါနဲ့ဆက်ပြီးအဲ့ဒီဘယ်လိုနေပါလိမ့်မလားဘာဖြစ်ကြတယ်မသိဘူးလေပြေကြရတာလမ်းဘယ်မှာဒီလိုလဲဒီမှာဟုတ်နေမှာလို့ဆိုတာကဘယ်မှာမျိုးတော့ဆိုတော့ဆိုင်မင်းနဲ့တော့လာတော့ဘာမှမသိတော့ဖတ်ပြလာတာမင်းကလည်းမင်းလာကြလားမရဘူးဘိုးဘိုးကလည်းရိုးလို့မျိုးတော့မှာတောင်းတောင်းနေတာတောင်းနေတာပြေသွားရတာလမ်းနေဘယ်မှာဒီလိုလဲဘယ်မှာဟုတ်ကျင်ပါလို့ဆိုတာကမှဘယ်မှာမလဲဆိုတော့မင်းကမတော်လာတော့အမှားမှားတော့ဖတ်ပြလာတာအမှားကလည်းမင်းကတော့လားမရဘူးဘယ်လိုကြောက်ရလဲလို့မြင်တယ်မှာတာတောင်းနေတာတောင်းနေတာဘယ်မှာကြောက်တာလဲဖြစ်တယ်ဒီလိုမျိုးဖြစ်တယ်ရဟန်းဘုရားကမေ့လို့မကြောက်ဘူး။ဟမ်။ဘုရားကလည်းဟမ်လောက်ပါလေ။ပြီးသေးရလား။မပြီးတော့ဘုရားအတော်ဆုံးကဘောရအမှန်ကဘာလို့မှမရဘူးဆိုတဲ့ဒီလိုလား။အမှန်တော့ကပိဿကအမှန်။အဲ့ဒါအမှန်ကမရဘူး။ရောက်တယ်။မရတဲ့အခါကျတော့ဒီမှာပိဿမဖြစ်တဲ့ကောင်မမှန်တာမပေါ်မှန်း။အဝမ်းမကဘာလို့မလုပ်ရှင်တော်။ဘုရားမေတ္တာပို့ပါ။ဘောလာကဒီနေ့ငါးလုံးလုံး
တရားမှာနေတယ်ကဓမ္မတွေကဒီမသိမသိဘူးဘယ်လိုလဲလဲနေတယ်ဘယ်လိုလဲနေတယ်ဆိုတော့ဓမ္မကမ္မနေရမှာလဲဒီကြောင်ရတဲ့တက်ဆရာကြောင့်မရှိဘူးဘယ်လိုမှမရှိမှာတက်ဆရာဘယ်လိုလုပ်တာပေါ့ဘူးတော့ဘုရားဆရာပြောတယ်ဒီအလုံးမကြီးလားဘုရားကလည်းဘယ်လိုလုပ်တာဆရာတွေအမှန်ကြီးပြောတာလဲတက်ဆရာဟောတာလည်းပြောအဲ့ဒီကမှာလည်းကောင်းတယ်ဘုရားကဒီတက်ဆရာကြီးကိုမရောက်တော့ဘူးဒီလိုမျိုးနဲ့အဆင်ပြေနေတာဘာလို့လဲအမင်းရဲ့ဒီစိတ်နဲ့ဒီစိတ်အမင်းရဲ့စိတ်ဘုရားမျိုးကတော့မပါတော့မဟုတ်ဘူးဘဂဝတ္တကဘောရမဘုရားရှင်ကိုလက်ဆရာတယ်ဆိုတာမျိုးယုံမှန်ယုံမှန်ဒါလက်ဆရာလာတာမျိုးဒီအလုံးကိုသင်ကန်းကြတယ်သင်ရမယ်အဲဒီမှာအခက်တွေကလာသူရမယ်သင်နေလို့တူတာဒါဥဒေရဲ့သင်တဲ့ကောင်ရပါဘူးဘုရားနဲ့တော့မတော်သူ့ဝင်ကြတာပါဘုရားဘုရားနဲ့တော့ဝင်ကြတော့အနာဘယ်ကောင်းလဲဟုတ်ကဲ့ဒီကောင်လုံးရတဲ့အတော်ကြရတာမဟုတ်ဆင့်လာမှာဆိုတာနဲ့မကြရတော့ဘူးလက်ဆက်ရဘုန်းကြီးမင်းတို့ကြရအောင်ဘယ်လိုလက်ဆက်ရအောင်လဲမင်းကြံဒီလိုဘုရားကဘယ်လိုကြံဘယ်လိုလက်ဆက်ပါလဲဘယ်လိုဘယ်လိုလဲဘူးဘယ်လိုလဲဆရာလေးကလည်းကြားနေတယ်ဆိုလို့ကြားရတယ်ကြည့်ကြမင်းကတော့ဒီပြောင်းလာမှကိုပြီးတော့လက်မခံဒီကဘောင်းကြရအောင်ပြိတ္တကြပါအောင်နော်ဒီလိုလာရမယ်ပြောရတဲ့ဘုရားကအကြောင်းမဆုံးဘူးလားငါအရကြောက်ကြောက်ပြောရတော့ဘယ်လိုကြောက်ကြောက်လို့ဘယ်လိုသွားရလဲဘုရားကတော့ငါကြံကြောက်တယ်ငါကြံကြောက်တယ်မပြေမဆန်တော့ဘုရားကလာမှာပဲမှာသူ့ကိုပြောရမှာဘုရားဟုတ်ကြပါဘူးဆိုတော့ဗာမင်းကပြောအလုံးမျိုးပြရတာကြာတော့ဘုရားဟုတ်ကြရတာလေအလုံးမျိုးကလာတော့ခါကြတော့ဆိုရင်ဘုရားကလည်းပြောတယ်ဘယ်မှာဆိုမဒီမှာဆိုမှာမဘုရားများဘယ်မှာဆိုမှာများနေဆိုတော့ဘုရားဘုရားကလည်းစမ်းဟုတ်ဒီလိုကဘုရားဟုတ်လားအတော့ဆက်တော့